အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖူးလျှို့ဝှက်စမ်းခြင်းအတန်ထွက်ဇလန်းကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးအားပေးခဲ့ကြပါဦးနော်ဒီနေ့တင်ဆက်ပေးမယ့်ဇလန်းကတော့စာရေးဆရာကြီးဖူးကျော်ရေးသားခဲ့တဲ့တေရင်းပြန်ဥညိုကြီးဆိုရဲလျှို့ဝှက်တဲ့ဖို့ဝတ္ထုဇလန်းရဲ့အစအဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်။သူတို့ရွာနာတဝိုက်မှာဥညိုကြီးတစ်မခုတ်ဘူးတဲ့တော့ဆို၍မရှိတော့ဘီ။16နှစ်သားကလေးကတစ်ခုတ်လာတဲ့ဥညိုကြီးကအခုတော့အသက်40ကျော်ပါပြီ။ဥညိုကြီးရဲ့တစ်ခုတ်လုတ်သက်ကလည်းနှစ်20ကျော်နေပါပြီ။ဒါကြောင့်မို့ဘဲတော်မှဘဲတစ်ပေါက်တီကိုဥညိုကြီးကအတက်သိပါသည်သူသဖြင့်တော့အပတော်တွေမှာဥညိုကြီးကပိုပြီးကျွမ်းကျင်ပါသည်အပတော်ဆိုတာကနိုင်ငံပိုင်တစ်ထုတ်လို့ရေးကနေဒေသခံပြည်သူများအတွက်အိမ်သုံးတစ်ဝါများခုတ်နိုင်ရန်ခွင့်ပြုပေးထားတဲ့တောများဖြစ်ပါတယ်တောနဲ့ထဲကိုဥညိုကြီးဝင်လိုက်တာနဲ့ငှက်ဆိုးတကောင်ရဲ့တကိကိထိုးတံကိုအမှတ်မထင်ကြားလိုက်ရပါတယ်ဥညိုကြီးလည်းခြေလှမ်းတုန်ကျင်တယ်လို့ဖြစ်သွားခဲ့ရပါတယ်ဒီတောမှာဥညိုကြီးတစ်ခုတ်လာဒီကနှစ်ပြည့်စေတာကြာခဲ့ပါပြီ။ဒါပေမဲ့နေကင်းကြောင်တောင်မှာငှက်ဆိုးထိုးတံကိုတော့ဥညိုကြီးတခါမှမကြားဘူးပဲ။ရှေးရှေးကတိခုတ်သမားကြီးတွေပြောဖူးတဲ့စကားတစ်ခုကိုဥညိုကြီးသတိရလိုက်ပါတယ်။အန်ရရှိတဲ့တောထဲကိုတိခုတ်သမားတွေဝင်လာရင်ငှက်ဆိုးတွေကအော်မြီသတိပေးတတ်တယ်။ထိုးသတိပေးစကားပဲဖြစ်ပါတယ်။ငှက်ဆိုးထိုးတံကဥညိုကြီးရဲ့နားထဲပူပြီးကျယ်လာတယ်လို့ထင်မိပါတယ်။ဒါပေမဲ့ဥညိုကြီးကတော့လုံးဝမကြောက်ငှက်ဆိုးများကတခါခါဘာမှမဟုတ်တဲ့ရှင့်များခြေဆက်များကိုမြင်ရင်လဲတကိကိနဲ့အော်မြင်နေတတ်ကြသလိုလူကိုမြင်ရင်လဲအော်မြင်နေတတ်ကြပြန်ပါတယ်။ဤအပတော်၌လူကိုအနည်းငယ်ပြုတ်တတ်သောကြားစင်အဆရှိတဲ့တရိတ်ဆန်ကြီးများမရှိတာကိုဥညိုကြီးအတက်သိပါတယ်။ယခင်နှစ်ရက်သုံးရက်ကသူခုတ်လှဲထားခဲ့တဲ့တစ်လုံးတွေဟာလဲလှဲတစ်စီးတိုက်တတ်တာရှိနေပါပြီ။တော်မထုတ်ရသေးပေမဲ့ရွက်တက်ထားတဲ့တစ်လုံးသုံးလေးလုံးကိုသူကစီတန်းပြီးတော့ကျွဲဆွဲလန်းနာကိုပူထားခဲ့ပြီးပါပြီ။ဒါကြောင့်မို့ဘာပဲဖြစ်ဖြစ်ကျွဲနှစီတိုက်စာတော့ရအောင်ခုတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဥညိုကြီးလည်းတစ်ဖြောင်တစ်မာများကိုအပတော်ထဲမှာလှည့်ပတ်ပြီးတော့ရှာနေပါတယ်။သူတော်ရဲဝင်လာကလေးကတကိကိနဲ့အဆက်မပြတ်အော်မြင်နေတဲ့ငှက်ဆိုးထိုးတဲ့နေဟာပူနီးလာတာကိုတော့ဥညိုကြီးသတိပြုမိပါတယ်။ဒါပေမဲ့မကြောက်တတ်တဲ့ဥညိုကြီးကငါဆိုးထိုးနေတဲ့ကိုဂယုမဆိုင်ပဲသူအလိုရှိတဲ့တစ်ဖြောင့်တင့်မာများကိုသာဆက်ပြီးတော့ရှာဖွေနေပါတယ်ဒီလိုနဲ့ပဲချောင်းကြောက်ကံပါနာတစ်ခုရောက်မှာတော့ရှူးကနေနှာမှုတ်လိုက်တဲ့တစ်ခုကြောင့်သူလည်းလန့်သွားခဲ့ပါတယ်နှာမှုတ်လိုက်တဲ့အတန်ဟာကျေလောင်ပြင်းရှလွန်ပါတယ်ဥညိုကြီးရဲ့ကိုဘောတို့လည်းရေဆက်ရေမုံနဲ့အခိုးအငွေ့တွေဟာဆင်ကြလာသလိုခံစားလိုက်ရပါတယ်ဥညိုကြီးကအတန်ကြားရစီကိုဆက်ခနဲ့လှည့်ကြည့်လိုက်ပါတယ်သူရဲ့နှုတ်ကနေဟိုက်ခနဲ့အာမေရိတန်ထွက်ပေါ်သွားခဲ့ရပါတယ်။သူမြင်လိုက်ရတာကတော့မျက်လုံးဟာအကျမ်းပကံတောက်ပကံလုံးနီးပါးခန့်ရှိတဲ့ဇပကြီးမွေတကောင်ဖြစ်ပါတယ်။မွေကြီးကသစ်ဆွေးတုံးသားမှမြောင်ကပ်နေတဲ့အတွက်သူကကြိုတင်ပြီးတော့မမြင်ခဲ့မိပါဘူး။မွေကြီးရဲ့ကြောပေါ်မှာအကွက်အကြားတွေလဲလဲတောက်နေပြီးသူ့ကိုယ်လုံးနီးပါးခန့်ရှိတဲ့ဇပကြီးမွေကြီးဟာရှာပြူတက်နေသူ့ကိုစိမ့်စိမ့်ကြီးကြည့်နေပါတယ်။ဥညိုကြီးလည်းထိတ်လန့်ပြီးနောက်ကိုခြေတလန်းဆုပ်လိုက်ပါတယ်။မွေကြီးကတော့မြေပိုက်ချက်ထိုးနဲ့ရွေရှားလိုက်လာပါတယ်။ဒီမျှကြီးတဲ့ဇပကြီးမွေကြီးကိုတခါမှမမြင်တွေ့ဘူးတဲ့ဥညိုကြီးဟာတောတဲ့တောင်ထဲမှာငယ်စဉ်ကပင်ကျင်လည်နေခဲ့တဲ့တစ်ခုတ်သမားကြီးဖြစ်လင်ကစားဒီတခါတော့အထူးပဲကြောက်ရွံ့စိတ်ဝင်မိပါတယ်။တကူလုံးမှရှိတဲ့အမွှေးအမြင်တို့ဟာချက်ချင်းထောင်ထလာပြီးဖျံကနေချက်တိထသွားပါတယ်။ကြောက်စိတ်ကြောင့်တကူလုံးမှုန်ထူပြီးအမြင်တို့ကလည်းဝေဝါးသွားခဲ့ပါတယ်သူ့ထက်ကြီးသောခြေဆက်တို့ကိုညှို့ယူဖမ်းဆတတ်တဲ့ဇပကြီးမွေကြီးဆိုတာဒီလိုအကောင်မျိုးပဲဖြစ်ရမယ်လို့တွေးလိုက်မိပြီးတော့မျက်လုံးနှစ်ဖက်ဟာလည်းယုတ်ချီးပဲပြားဝေမှုန်မှိုင်းလာခဲ့ပါတယ်ဇပကြီးမွေစီကနေနောက်ထပ်ရှူးကနေတစ်ချက်နှာမှုတ်တန်နဲ့အရေးမှုန်မှွားတွေဟာကိုဘော်ကိုလွင့်စင်ကျလာတဲ့အခါဥညိုကြီးလည်းခြေဦးတဲ့ရာထွက်ပြေးလာမိပါတော့တယ်ဇပကြီးမွေကအညိုကြီးစွာနဲ့သူ့နောက်ကိုတရှဲရှဲမြေပိုက်ချက်ထူလိုက်လာနေတဲ့ကိုကြားရပါတယ်။တရွက်ချောက်တိတ်ကန်းချောက်များတဖြောက်ဖြောက်တဖြောင်းဖြောင်းနဲ့ကျိုးကျေတဲ့နေဟာနားထဲမှာစုညံလာပါတယ်။ခြေလှမ်း30ပင်ဖလန်းလိုက်ဟုထင်ပြီးတော့တစ်တုံးကြီးတစ်ခုကိုခလုတ်တိုက်မိပြီး
ဦးညိုကြီးလည်းလဲကျသွားပါတော့တယ်။ဒါပေမဲ့သူကတတိရှိရှိနဲ့လက်ထဲကတစ်ခုတ်ထားဟုတော့စုပ်ကင်ထားလျက်ရှိပါတယ်။သူ့နားထဲမှာတော့တေရွက်ချောက်တွေကိုတဖြောက်ဖြောက်နင်းချီပြီးတော့မြေပိုက်ချက်ထိုးလိုက်လာတဲ့ငွေကြီးရဲ့အတန်ကိုကြားနေရပါတယ်။ဒါကြောင့်မို့ကရမန်းကရမ်းပဲသူလည်းထပြန်ပြေးရပါတယ်။သို့တော်လည်းဟာကနေပါဇက်ထဲကအတန်ထွက်သွားပြီးချက်ချင်းပဲခြေလှမ်းတုံသွားရမြန်ပါတယ်။သူခလုတ်တိုက်မိပြီးလဲကျသွားစင်မှာငွေကြီးဟာသူ့ရဲ့အရှိကိုရောက်လာခဲ့ပါပြီ။သူ့ရဲ့အရှိမှာဖြတ်ပြီးတော့စီးတားနေပါပြီ။ဒီတော့သူကဘေးတစ်ဖက်ကိုလှည့်ပြီးတော့ပြေးရပြန်ပါတယ်။အဲ့ဒီဘက်မှာလည်းစပကြီးမွေတကောင်အနောက်ကိုပြန်ပြေးရန်လှည့်တော့လေသူ့နောက်မှာစပကြီးမွေတကောင်သူ့ကိုစင်းစင်းကြည့်ပြီးရှာထုတ်လိုက်ပြန်သွင်းလိုက်လှုပ်ပြနေပါတယ်။သူ့ရဲ့စိတ်ထဲမှာစောက်တရမရဖြစ်သွားပြီးတော့ဥညိုကြီးလည်းအနောက်တစ်ဖက်ကိုစွတ်တရွတ်ထွက်ပြေးပါတယ်။သူတနေ့ကမှခုတ်လှဲထားခဲ့တဲ့ကျွဲဆွဲလန်းနာကတစ်လုံးတွေနဲ့ခလုတ်တိုက်မိပြီးတော့လဲမလို့ဖြစ်သွားပါတယ်။သူ့ရဲ့ကိုယ်ကိုထိမ့်ပြီးတော့ကမန်းကရန်ဥညိုကြီးလည်းပြန်မှတ်လိုက်ပါတယ်။ဥညိုကြီးတယောက်တော့သူ့ရဲ့မျက်စိကိုတော့သူမယုံနိုင်အောင်ဖြစ်နေရပါတယ်။ဒီကျွဲဆွဲလန်းရဲ့ရှေ့မှာလဲဇပကြီးမွေတကောင်ကစီးခံနေပြန်ပါတယ်။သူကထွက်ပြေးရန်ပတ်ဝန်းကျင်ကိုဘဲညာလှဲ့ကြည့်ပြီးတော့ကြောက်လန့်ကြာအမလေးလို့អော်လိုက်ပါတယ်။သူ့ရဲ့မျက်စိထဲမှာကမွေတွေကသာတွေ့ရပြီးတော့၎င်းမွေတွေကသူ့ကိုဝိုင်းထကြပါတယ်။ကြောက်ရွံ့တဲ့စိတ်ကခေါင်းထဲမှာမူးနှောက်ဖြစ်လာပါတယ်။အရက်ရှိမျက်နှာကိုလှည့်ပတ်ကြည့်လိုက်ပြီးတော့ထွက်ပြေးရန်လမ်းစာရှာနေပါတယ်။ငါ့ကိုစပကြီးမွေတွေညှို့ထားပါဘကောလား။ဥညိုကြီးလည်းထိုကဲ့သို့အတိတ်တရားဝင်ပြီးဖျားဖျားတလိုက်မိပါတယ်။တကောင်နှစ်ကောင်သုံးလေးကောင်ငါးကောင်ဆယ်ကောင်ပြည့်အောင်တော့သူရေတွက်ရေမရသူ့ကိုဝိုင်းထားတဲ့မွေအားလုံးဟာသူ့မျက်စိထဲမှာတရရိပ်လှုပ်ပြီးတော့တကောင်နဲ့တကောင်ခွဲမရဖြစ်နေပါတယ်။တကောင်တည်းလားနှစ်ကောင်လားသုံးကောင်လားရေကြည့်ရင်ခေါင်းထဲမှာချချာလဲလာပါတယ်။ဟုတ်ပါပြီ။ငါ့ကိုစပကြီးမွေညှို့ထားပါပြီ။ဘယ်ကိုကြည့်ကြည့်ငါမျက်စိထဲမွေတွေကြီးမြင်နေရတယ်။ကြောက်စိတ်နဲ့ဥညိုကြီးဟာဇောချွေးတွေပြန်လာပါတယ်။စပကြီးမွေအညှို့ခံရတာနဲ့ပတ်သက်ပြီးတော့သူ့မှာကြားဘူးမှတ်ဘူးဓာတ်တွေတော့ရှိပါတယ်။ငယ်စဉ်ကတိတ်ခုတ်ရီအသက်ပွေးလာတော့တော်တရိတ်ဆန်နေနဲ့ပတ်သက်ပြီးအချားအမြင်လဲဥညိုကြီးကများပြားပါတယ်။ဇပကြီးမွေတွေဟာတက်ရှိတူဦးကိုညှို့တော့မယ်ဆိုရင်ချက်ပေါ်ကညှို့ကြောကိုထုတ်ပါတယ်။ထိုညှို့ကြောရဲ့ညှို့ကြိုးဟာလဲတဲကျင်နဲ့ဆက်နေပါတယ်။ညှို့ကြောထိတ်အဆုံးမှာခြေခွတ်တံညှို့ထောက်ရှိပါတယ်။အဲ့ဒီညှို့ထောက်နဲ့တက်ရှိတူဦးရဲ့ခြေအားကိုထောက်ထားလိုက်ရင်တော့ညှို့ထောက်ထောက်ခံရသူတက်ရှိဟာဘဲမှမပြေးနိုင်တော့ပဲဘဲကိုပြပြမွေတွေကြီးမြင်နေတတ်ပါတယ်။ဒီလိုနဲ့ဥတီရမဲ့ရှောက်ပြေးနေရင်ပင်မန်းနွမ်းနဲ့လာခဲ့ပါတယ်။ဒီတော့ကြောက်စိတ်ကြောက်အာအင်ကုန်ခန်းလာပြီးအဲ့ဒီအခါမှဇပကြီးမွေကအာအင်ကုန်ပြီးလဲကျနေတဲ့တက်ရှိတရဝနာကိုတဖြည်းဖြည်းကတ်လာပြီးမှသူ့ပါးစပ်နှာခေါင်းထဲကနေချွဲကြီးကြီးအမြုပ်ရည်တွေကိုမှုတ်ထုတ်လိုက်ပါတယ်။ထိုအမြုပ်ရည်အချွဲတွေဟာထိုတရဝကိုသူမြိုချတဲ့အခါမှာရှော့ရှော့ရှူရှူပါးစပ်ထဲဝင်လွယ်အောင်လို့ဖြစ်ပါတယ်။မြိုတော့မဲ့တရဝကိုသူ့ရဲ့ခန္ဓာကိုယ်နဲ့လိန်ကျစ်ပြီးတော့အယိုးအစစ်တွေပြုတ်ထွက်သွားအောင်အထက်ထက်အခါခါလိန်ကျစ်ရစ်ပတ်ပြီးဆွဲဆန့်ဆွဲကျင့်လုပ်တတ်ပါတယ်။ထို့သူပြုတ်လုပြီးမှမျိုးချတတ်ပါတယ်။လူနဲ့တကွာတက်ရှိတရဝါများကိုမျိုးတဲ့အခါမှာခန္ဓာကိုယ်ရဲ့အောက်ပိုင်းကစပြီးတော့မျိုးချတတ်ပါတယ်။ဥကြုံရှိတဲ့ဥကောင်းပိုင်းအစရှိတဲ့နေရာတွေကနေမျိုးတဲ့အလေအထမျိုးတော့ဇပကြီးမွေကမရှိပေ။တိခုတ်သမားဥညိုကဤသူတို့ကိုတွေးမိတဲ့အခါလုံးဝဆက်ပြီးပြေးဖို့စိတ်မကူတော့ပေ။သူကပြေးနေ၍လဲပင်မယုံသာရှိမိမဟုတ်ပါလား။ဘဲကိုပြပြသူကဥတီရမဲ့ရှောက်ပြေးနေခြင်းဟာပတ်ချလဲနေမိတာဖြစ်တဲ့အတွက်ငွေနာကပြေး၍လွတ်တော်မိမဟုတ်ပေ။သူ့မှာယခုမျက်စိရလဲလဲနေပြီးတော့အရှိနောက်တောင်မြောက်ကိုလဲမခံမှန်းတတ်တော့ပေ။ငွေကြီးစတင်မှုတ်လိုက်စဉ်ကပင်အစိတ်ရည်တွေဟာသူ့မျက်စိထဲစင်ဝင်ပြီးတော့အမြင်ကလဲမထင်ရှားတော့မွေတွေစီကိုလှမ်းကြည့်လိုက်တော့သူ့ကိုဝိုင်းပတ်ထားကြတဲ့မွေတွေဟာတဖြည်းဖြည်းတွားသွားပြီးတော့သူ့စီနီးတဲ့ထက်နီးအောင်ဝိုင်းလာနေကြပါပြီ။ဇပကြီးမွေတွေဟာလူကိုမမျိုးမီလိန်ကျစ်လုံးထွေးပြီးတော့အယိုးအစစ်တွေပြုတ်ကျိုးချီမွားအောင်လာပြီးပူးတတ်အောင်မှာကိုဥညိုကြီးကသိပါတယ်။မွေကသူ့ကိုလာပြီးတော့လိန်ကျစ်ပူးမတတ်နိုင်အောင်ဘယ်လိုလုပ်ရမလဲလို့ဥညိုကြီးအမြန်အကြံထုတ်ပါတယ်။ကံကောင်းစွာပဲသူကချက်ချင်းအကြံတစ်ခုပေါ်လာပါတယ်။သူရောက်နေတဲ့နေရာဟာသူခုတ်လှဲထားတဲ့တစ်လုံးကြီးတွေပေါ်မှာထိုင်နေမိလျက်သားဖြစ်နေပါတယ်။သူဟာတစ်လုံးနှလုံးကြားထဲဝင်ပြီးတော့
လဲအိပ်ပါတယ်ဘေးကတစ်လုံးကြီးနှလုံးခံနေတဲ့အတွက်မွေးကြီးကသူ့ကိုယ်လုံးကိုလာပြီးမရစ်ပတ်မလိန်ကျစ်နိုင်ပြီဥညိုကြီးကတစ်လုံးနှလုံးကြားတဲ့လဲအိပ်လို့နေပါတယ်ဒီလိုအိပ်နေတဲ့စီမှာတစ်ဖက်မှာလည်းနဲ့လက်နေတဲ့အတွက်တစ်လုံးကိုရွှေ့လိုက်ပါတယ်သူလဲဝင်ရမယ့်တစ်လုံးနှလုံးဟာသူ့အရက်ထက်ရှည်နေတဲ့အတွက်ခြေရင်းဘက်ကိုသူကဆင်းပါတယ်တစ်လုံးနှလုံးရဲ့တစ်ဖက်စီအဆုံးအညီနဲ့သူ့ခြေနှစ်ချောင်းကိုညီနေအောင်ထားပါတယ်။ခေါင်းရင်ဘက်ကနေစပြီးမမြူတက်တဲ့ဇပကြီးမွေတွေရဲ့ထုံးစံအတိုင်းခေါင်းရင်ဘက်ကတော့တစ်လုံးနှလုံးကြားတယ်၊မွေကဝင်လာမီမဟုတ်ပေ။ဒီတော့ခေါင်းရင်ဘက်ကစိတ်ချလို့ရပါတယ်။ခြေထောက်ဘက်ကလာမျိုးမီဖြစ်တဲ့ဇပကြီးမွေကိုသူကခြေနှစ်ချောင်းကိုပူပေးထားပြီးတော့ခြေမနှစ်ဖက်ကြားမှာတစ်ခုတ်ဓာတ်ကိုညှက်ထားလိုက်ပါတယ်။ညှက်ထားတဲ့ဓာတ်ဟာအသွားဘက်ကိုအပြင်ဘက်ကိုထားပေးပါတယ်။သူရဲ့ခြေထောက်တစ်ဖက်ကစပြီးလာမျိုးတဲ့ဇပကြီးမွေရဲ့ပါးစပ်ကိုတစ်ခုတ်ထားရှာရင်တော့မွေကြီးပါးစပ်ပြဲသွားမှာဖြစ်ပါတယ်ဒီလိုနာသွားခဲ့ရင်တော့ဒီမွေကဆက်မြိုရဲမိမဟုတ်လို့ဥညိုကြီးကတွေးပါတယ်ဥညိုကြီးကဒီလိုပြင်ဆင်လို့အပြီးမှာပဲဇပကြီးမွေဟာသူ့အနာကိုရောက်လာပါတယ်ဥညိုကြီးလည်းချက်ချင်းပဲသူ့အစီအစဉ်အတိုင်းတစ်လုံးကြီးနှလုံးကြားထဲမှာအိတ်လျက်ရှိနေပြီးခြေမနှစ်ဖက်ကြားမှာတစ်ခုတ်ထားကိုမြဲမြဲညှက်ထားပါတယ်သူထင်တဲ့အတိုင်းပဲဇပကြီးမွေကသူ့ကိုယ်ပေါ်ကိုအကြီးအရွယ်တွေမှုတ်ချပါတယ်။သူကမျက်စိနှလုံးကိုအန်ကျိတ်ပြီးတော့မှိတ်ထားရပါတယ်။မွေမှုတ်တန်တရှူးရှူးရက်သွားတော့မျက်လုံးကိုမဝံမရဲဖွင့်ကြည့်ပါတယ်။တစ်လုံးကြီးနှလုံးပေါ်မှာမွေတွေဟာအခေါက်ခေါက်အခါကရှောက်လိုက်ဖြက်လိုက်လုံနေပါတယ်။အမှန်ကတော့ဘေးနှစ်ဖက်မှာတစ်လုံးကြီးနှလုံးစီးခံထားတဲ့အတွက်သူ့ရဲ့ကိုယ်ကိုလိန်ကျစ်ပတ်ငင်လို့မရတဲ့မွေကြီးဟာတစ်လုံးကြီးနှလုံးနဲ့သူ့ကိုယ်ပေါ်မှာရှော့ဆင်းလိုက်ပြန်တက်လိုက်လုံနေခြင်းကိုသူကမြင်နေရခြင်းပဲဖြစ်ပါတယ်။ဥညိုကြီးတကူလုံးမှာကြောက်စိတ်ကြောင့်တစ်တုံးကြီးနှစ်တုံးလိုတောင့်တင်းနေပါတယ်။သို့တော့သူကသတိမလွတ်အောင်အန်ကျိတ်ပြီးတော့တောင့်ခံထားပါတယ်။တစ်လုံးကြီးနှလုံးပေါ်ကိုလာကျော်တဲ့မွေကြီးရဲ့ဝမ်းပိုက်ရှက်ရှက်ကလည်းတစ်ချက်တစ်ချက်သူ့ရင်ဘက်သူ့ဝမ်းပိုက်တို့ကိုရှက်တိုက်သွားရမှာအနန္တောအနန္တ၅ပါးနဲ့တောဆောင်နဲ့တောင်ဆောင်နဲ့တို့ကသာတိုင်တဲဥတီမိပါတယ်။ဒီလိုနဲ့ဥညိုကြီးအားလင်းချစ်ချိုးနေရဲ့အခွင့်မသားတဲ့မွေးကြီးကဥညိုကြီးရဲ့ခြေပြားကနေစမြို့ဘူးလုတ်ပါတယ်။ဥညိုကြီးကတတိနဲ့ခြေနှောင်းကိုကြွပေးပါတယ်။သို့ရှိစဉ်မှာပြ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 နဲ့အတန်ထွက်လာပါတယ်။သူ့ရဲ့ခြေနှောင်းဟာလည်းပူကနေနွေးကနေဖြစ်သွားခဲ့ရပါတယ်။သူထင်သလိုပဲအစာကျူးနေတဲ့ဇပကြီးမွေကသူ့ကိုခြေပြားကနေစပြီးမျိုးနေပြီဖြစ်ပါတယ်။တစ်ခုတ်တာရှတဲ့အတွက်မွေးကြီးရဲ့ပါးစပ်ကနေသွေးဆိုင်ရှိရှိတွေကိုလည်းမြင်တွေ့ရပါတယ်။ဒါပေမဲ့လည်းအစာကျူးတဲ့ဇပကြီးမွေကသူ့ပါးစပ်မှာဓာတ်ရှလို့ရှမှန်းမသိပဲအစာငန်း၍သာတိုးပြီးမြိုနေပါတယ်ဇပကြီးမွေရဲ့ပါးစပ်ကိုဓာတ်ရှလို့ရှိရင်ဆက်မမြိုရဲတော့ပဲပြန်ပြေးသွားလိမ့်မယ်လို့ဥညိုကြီးကအစကထင်ခဲ့မိပါတယ်ယခုတော့လည်းထို့သောမဟုတ်ပဲဇပကြီးမွေကဓာတ်ရှတာကိုဂရုမစိုက်ပဲအာသာငန်းငန်းနဲ့သူ့ကိုဆက်၍မြိုလာပါတယ်အကျန်းတော့ပကံလုံးနီးပါးခန့်ရှိတဲ့ဇပကြီးမွေရဲ့မျက်လုံးနှလုံးကိုမြင်နေရတာကပဲသွေးပြက်စရာကောင်းလှပါတယ်။နီးရဲသောမျက်လုံးနှလုံးကသူ့ပေါင်ဖြားဒူးကောင်းကိုပင်ကြော်၍လာနေပြီဖြစ်ပါတယ်။ခြေမနှစ်ဖက်မှာသူ့ညှက်ထားတဲ့ဓာတ်ကလည်းမရှိတော့လို့စိတ်ကထင်မိပါတယ်။ဒါကြောင့်ဥညိုကြီးလည်းခြေထောက်နှစ်ဖက်ကိုလှုပ်ကြည့်တော့ဘာအထိအတွေ့မှမခံစားရတဲ့အတွက်သွားပြီ။ငါခြေထောက်နှစ်ဖက်တော့ပြုတ်သွားပြီ။ထိုကဲ့သို့ထင်လိုက်မိပါတယ်။ဒီတော့သူလဲနောက်ဆုံးအားတင်းပြီးတော့ဆက်ခနဲ့ခုံထလိုက်ပါတယ်။မွေကြီးရဲ့ဦးကောင်းအပေါ်ချမ်းဟာသူ့ကိုယ်ပေါ်ကနေလိမ့်ကျသွားပါတယ်။သွေးတွေကတော့မြင်မကောင်းရှုမကောင်းပါပဲ။ကဲကြပါအောင်မျိုးကဲကြပါအောင်။ကျုပ်ကိုဇပကြီးမွေလိုက်မြုံနေတယ်ကဲကြပါအောင်။သွေးယူတန်းယူနေအတန်ကုန်ဟစ်ပြီးဥညိုကြီးလဲထပြေးလာပါတယ်။သူ့ခြေထောက်နှစ်ဖက်မရှိတော့ဘူးလို့အစကထင်ခဲ့ပေမဲ့လဲပြေးပြီးတော့ရနေပါတယ်။သူ့ရှိမှာစောစောကလုံးမွေးတွေကိုလည်းမတွေ့ရမမြင်ရတော့ခြေထောက်နှစ်ဖက်မှာသွေးတန်ရဲရဲနဲ့ရွာထဲအော်ဟစ်ပြေးဝင်လာတဲ့ဥညိုကြီးကိုရွာသားကြီးအားကောင်းမောင်းတန်တွေကဝိုင်းဝန်းချုပ်ဖန်ပြီးတော့ဘလို့ဖြစ်လာတာလဲလို့မေးမြန်းကြပါတယ်ဥညိုကြီးကသူ့အဖြစ်ကိုမောကြီးပန်းကြီးနဲ့ပြန်ပြောပြပါတယ်ဥညိုကြီးရဲ့စကားကိုဘသူမှတော့မယုံကြပြီတောမိလာတယ်အပမြောင်လာတယ်လို့ထင်နေကြပါတယ်ဥညိုကြီးရဲ့ခြေထောက်နှစ်ဖက်ကသွေးတွေကိုပြပြီးတော့တိုင်တယ်ပြောတော့မှဝါရင်တိတ်ခုတ်သမားကြီး၄-၅ယောက်လဲချက်ချင်းပဲတော်တယ်ပြေးလိုက်သွားကြပါတယ်။မှန်ပါတယ်ဥညိုကြီးပြောသလိုသူခုတ်လှဲထားတဲ့တေလုံးကြီးနှလုံးချမှာသွေးစိမ့်တွေကိုတွေ့ရပါတယ်။
သွေးတွေနဲ့ပေးချက်နေတဲ့ဥညိုကြီးရဲ့တစ်ခုတ်ဓာတ်ကိုလည်းတွေ့ကြရပါတယ်။လှည့်ပတ်ပြီးရှာကြတဲ့အခါမှာတော့ဥညိုကြီးကိုညှို့ခဲ့တဲ့ဇပကြီးမွေကိုပါဇက်ပြဲကြီးနဲ့တွန့်လိမ်ပြီးတော့အနီးနားမှာပဲတွေ့မြင်ကြရပါတယ်။ထိုမွေကြီးကိုတက်ပြီးတော့သူတို့ကသဲချီကိုပဲယူလာခဲ့ကြပါတယ်။ဒီနောက်တော့ဥညိုကြီးကဒီဇပကြီးမွေကြုတ်ကိုညှို့ဖန်တော့ကဘဲပြပြမွေတွေကြီးပဲတွေ့နေရတာဗျာ။မွေးမျိုးခံရပြီးတော့ကြကြောက်နဲ့ထပြေးလာတော့ဘယ်မွေးမှကြုတ်မမြင်ရတော့ဘူးဆန်းတော့တော်တော်ဆန်းတာနော်ကြုတ်တော့မှကြုတ်ဖြစ်ကိုကြုတ်ကိုယ်တိုင်မယုံကျင်သလိုပဲချိုးကဲသူပြောပါတယ်ဒီအခါမှာတိတ်ခုတ်တမဟောင်းအဖိုးကြီးတယောက်ကမင်းကိုဇပကြီးမွေမျိုးတာအမှန်ပဲကွာမင်းကညံတက်တီကောင်းပြီးတော့ခြေချားမှာတိတ်ခုတ်ထားညှက်ထားတော့ကမင်းကိုလာမျိုးတဲ့ဇပကြီးမွေရဲ့ညှို့ချောကမျိုးနေရင်နဲ့ဓားချပြီးပြက်သွားပါလိမ့်မယ်ဒီလိုညှို့ကြောဓာချပြီးပြက်သွားတော့ဇပကြီးမွေကဆက်ပြီးညှို့လို့မရတော့ဘူးလေအဲ့ဒါကြောင့်မင်းပြန်အပြေးမှာမွေတွေကိုမမြင်ရတော့တာပေါ့မင်းကအာကအချံကောင်းတဲ့ကောင်းပဲကွာအဲ့ဒါကြောင့်လဲမင်းဇပကြီးမွေပါဇက်သေးသေရင်းကနေလွတ်တာသူများသာဆိုအခုဘိုက်ထဲရောက်နေလောက်ပြီထိုကဲ့သို့ပြန်ပြောပါတော့တယ်ဥညိုကြီးကတော့ဇပကြီးမွေညှို့ယူပြီးတော့မျိုးချချင်းခံရကနေကမှပြန်လဲပြီးလွတ်မြောက်လာခဲ့တဲ့တိရွာပြန်တက်ရောက်ပဲဖြစ်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့တေရင်းမြန်ဥညိုကြီးဆိုတဲ့လျှို့ဝက်စံကျဲဝတ္ထုဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ